ျမတို့အားလုံးပဲကျမတို့အတွက်အရန်ကိုအရေးကြီးတယ်ကျမတို့ရဲ့အသက်တာမှာဘလို့နှုတ်ကပတ်တော်အားဖြင့်ဆက်လက်ပြီးတော့မှကျမတို့ရှောက်လန်းရမလဲဆိုတာကိုဆရာပေါ်မှာဖျားခင်ပေးထားတဲ့ဗျာဒိတ်ယူပါယုံအားကိုကျမတို့ကြားမှာဖြစ်ပါတယ်နှုတ်ကပတ်တော်နာခံတဲ့အခါမှာတခါအရန်ကိုအရေးကြီးပါတယ်ဘာဖြစ်လို့ဖျားတခင်ကကျမတို့စကားပြောတဲ့အခါမှာမတူညီတဲ့နောက်ကပတ်တော်ချင်းတူပေမဲ့မတူညီတဲ့စကားမတူညီတဲ့တုံသင်မှုတွေကိုကျမတို့နေ့စဉ်နဲ့များဖျားခင်ကျမတို့ပြောချင်တာဖြစ်ပါတယ်ဒီချိန်ဒီနိုင်မှာကျမတို့စိတ်နှလုံးကိုအကျဉ်းမဲ့နောက်ကပတ်တော်မှာခံဝင်ဘူးဆိုရင်ဖျားခင်ပြောတဲ့စကားကိုကျမတို့မကြားဘဲနဲ့နေတော့ဖြစ်ပါလိမ့်မယ်နော်ဘာဖြစ်လို့မနေ့တော့အာတင်လောင်းမှာကျမသိတဲ့ယာကုတ်ကအမြဲတမ်းဟိုဣတိလဆိုတာငကူကလေးကဣတိလဆိုတာရပြီးသားဖြစ်ပြီးတာလို့ကျမထင်တယ်အမှန်တော့မနေ့တော့တကယ်ဆရာချင်းပြတဲ့အခါမှာရချင်းနဲ့ဖြစ်ချင်းကမတူညီတဲ့အချိန်မှာရချင်းနဲ့ဖြစ်ချင်းဆိုတာရှိတယ်အဲ့ဒီရပါမယ်လေဖြစ်ချင်းနဲ့မဖြစ်လေဥစ္စာကျမနားလေတယ်အဲ့ဒီဖြစ်ဖို့အတွက်ကျမတို့ဘလို့ကျမတို့နှလုံးသားကိုဘလို့အံ့နိုင်ရမယ်ကျမတို့ဘလို့ပြင်ဆင်ရမယ်လဲဆိုတာဆရာကမနေ့တော့ဖျားခင်ယူပါရုံအဖြစ်ကျမတို့သွန်သင်တယ်ဒီကနေ့လည်းအရန်ကိုအရေးကြီးတဲ့နှုတ်ကပတ်တော်ကိုသွန်နေပေးမယ်ဆိုတာကျမတို့ယုံကြည်တယ်ဒီအချိန်ဒီနိုင်မှာကျမတို့တိတူပေါ်စားမတိတူကြော်သွားပေါ့နော်ကျမတို့မကြော်သွားပါစေနဲ့လို့ကျမတို့အရောက်စီတိုင်းစိတ်နှလုံးကိုဖျားခင်လက်တော်မှာအနန္တထားပြီးနှုတ်ကပတ်တော်ကိုခင်ကြပါစို့ဆရာကိုဖိတ်ခေါ်ချင်ပါတယ်ယစ်ပလင်လို့ပြောရင်တော့ဒီယစ်ပလင်ဆိုတာကတမဟောင်းချမ်းတစ်ခုလုံးမှာကြည့်လို့ရှိရင်ယစ်ပူဇော်ခြင်းရဲ့အနစ်တာရကအလုံးကဒီယစ်ပလင်တဲခြင်းမှာရှိတယ်ဘုရားသခင်နဲ့တွေ့တဲ့အခါတိုင်းမှာဘုရားသခင်ကိုတွေ့ပွေရတဲ့ဘုရားသခင်ထာမလူတဲ့အရာတစ်ခုခုကိုတောင်းမှုရံအတွက်ဒါမဲ့ဘုရားသခင်ကိုကျွန်တော်တို့ဝန်ချဆရာရှိတဲ့အခါမဝန်ချဖို့ရံအတွက်အဓိကလောက်ရတာကဘာလဲဆိုတော့ယစ်ပလင်ကိုတည်ရပါတယ်အဲ့ဒီယစ်ပလင်ကဓမ္မဟောင်းကျမ်းတစ်ခုလုံးမှာဘုရားသခင်နဲ့တွေ့ဆုံတဲ့အခါတိုင်းမှာဘုရားသခင်ထာမကောင်းကြီးခံရတဲ့အခါတိုင်းမှာတည်ရတဲ့အကြောင်းဖြစ်ပါတယ်အဲ့ကြောင့်အဲ့ဒီယစ်ပလင်နေရာကဘာနေရာလဲဆိုတော့တန်ရှင်းတဲ့နေရာဖြစ်ပါတယ်ဘုရားသခင်နဲ့တွေ့တဲ့နေရာအဲ့ဒါကတကယ်ကိုတန့်ရှင်းတဲ့နေရာဒီနေ့အဲ့ဒီယစ်ပလင်မှာဒီအေလီယာနဲ့နာမွေဒီယာကုပ်နဲ့ယစ်ပလင်တည်တဲ့အခါမှာဘုရားသခင်နဲ့အဲ့ဒီမှာတွေ့ဆုံပြီးတော့ဘုရားသခင်မှာအဲ့ဒီမှာလှုပ်ဆောင်ခဲ့တဲ့အရာတွေကိုအံ့ဩစွာကျွန်တော်တွေ့ရမှာဖြစ်ပါအဲ့ဒီယစ်ပလင်နေရာပထမဆုံးတည်ကအဲ့ဒီယစ်ပလင်ကဘာလဲဆိုတာကိုကြည့်တဲ့အခါမှာအနိတာရကိုတင်ရရှိမှာဖြစ်တယ်အဲ့တော့ပထမတစ်ခုကပါလို့ဆိုရင်အဲ့ဒီယစ်ပလင်ကဝုပြကိုကိုယ်တဲ့နေရာဖြစ်ပါတယ် worship နော် worship ဘုရားသခင်ကိုကိုယ်ကိုယ်တဲ့နေရာဖြစ်ပါတယ်ဆာလံ43ကျွန်တော်ဖတ်တဲ့အခါမှာတမင်ဒီရဲ့ဒီစီတော်ချောင်းကိုတောင်းတတကယ်သူကျွန်တော်ဝိညာဉ်ကိုယ်တော်ကိုတောင်းတဘုရားသခင်ကိုစာလောင်မှုတိတ်တဲ့အတွက်ဘုရားသခင်ကိုဝုပြခြင်းနဲ့ကိုယ်ကိုယ်ခြင်းနဲ့စိတ်တွေယူဖိတ်လာတဲ့အတွက်အဲ့ဒါအဲ့ဒီနေရာကိုကျွန်တော်ယစ်ပလင်တဲပြီးတော့ဘုရားကိုကိုးကွယ်တဲ့နေရာဖြစ်ပါတယ်။ဒါကြောင့်ရှေးတန်ရှင်သူတွေကျွန်တော်တမဟောင်းမှာကြည့်တဲ့အခါမှာဘုရားကိုဝုပြကိုးကွယ်ဖို့ရန်အတွက်ယစ်ပလင်ကိုတီထောင်ပြီးတော့ဘုရားသခင်ကိုကိုးကွယ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြတယ်။ကျွန်တော်နော်အေးရဲ့အကြောင်းကိုကျွန်တော်သိပါတယ် Sunday School ကသင်ရတယ်။ဒီကမ္ဘာဥကျန်၈ကိုကျွန်တော်ဖတ်ရှိလို့ရှိရင်နော်အေးကရေလွန်မိုးချအားလုံးပြီးတဲ့အခါမှာလွတ်မြောက်ရတဲ့ခွင့်ကိုရတယ်သူနဲ့အတူနော်ရှေ့ရောက်မိသားစုတွေလွတ်ရတဲ့အခွင့်ကိုရတယ်သူနဲ့အတူပါလာတဲ့တရိစံကြီးခေါ်လာတဲ့အလွတ်မြောက်ရတဲ့အခွင့်ကိုရတယ်ရေလွမ်းမှုချင်းပြီးတာနဲ့ဘုရားသခင်ရဲ့ငြိမ်းချမ်းရေးတက်တန့်ဂျိုးငဲ့တွေကိုမြင်ရတာနဲ့တပြိုင်နဲ့ဘာလုပ်တယ်လဲဆိုတော့ဘုရားကိုယေရှုတင်လွန်းလို့ယစ်ပလင်တဲပြီးတော့ဘုရားကိုယေရှုတင်တယ်ဒီနေ့ကျွန်တော်တကယ်ပဲဒုက္ခတွေပြဿနာတွေခုလိုရေလွမ်းမှုတဲ့ဓာန်တွေနော်မိဘဒုက္ခတဲ့ဒီအခုပန်ဒမစ်ဒီကြော်လွန်သွားမယ်စစ်ဘေးဒီကြော်လွန်ပြီးတော့ငြိမ်းချမ်းရေးသွားမယ်ဆိုကျွန်တော်တို့တချို့တွေကပါတီလုပ်ကြမှာပဲပွဲတွေလုပ်ကြမှာပဲเนาะပျက်စီးသွားတဲ့အိမ်တွေသွားပြီးတော့အိမ်တစ်ဆောက်ကြမှာပဲနော်အေးလေးသူလာလာချင်းနေစရာမရှိဘူးအိမ်မရှိဘူးအကုန်လုံးကရေလွှမ်းမှုသွားပြီးဒါပေမဲ့သူနမတစ်လုပ်တဲ့အရာကသူ့အိမ်သွားမဆောက်ဘူးသူ့ပါတီပွဲမလုပ်ဘူးเนาะပျော်ပွဲသူမလုပ်ဘူးယေပလင်ကိုတဲပြီးတော့ဘုရားသခင်ကိုယေပူဇော်ရဲတဲ့အတန်ရှင်းဆုံးသူယူခဲ့တဲ့အတန်ရှင်းဆုံးအကောင်နေနော်တိရိစ္ဆာန်နေတဲ့တွေ့စီနေဘုရားသခင်ကိုမီးရှို့ရာယေပူဇော်ပြီးတော့ယေရှုတင်တဲ့အကြောင်းကိုအဲ့ဒီမှာပေါ်ပြတာကိုကျွန်တော်တွေ့ရှိရတယ်အဲ့ဒါဒီမှာကျမ်းစာမှာယေပလင်တဲပြီးတော့ဘုရားကိုကိုးကွယ်တဲ့လူဆက်ပြီးတော့ပေါ်ပြတာအာဗြဟံကလည်းအာဗြဟံစနစ်ကျွန်တော်ကဘာကိုကျစနစ်ကိုကြည့်တဲ့အခါမှာယေပလင်ကိုတဲပြီးတော့မှ
ဖျားသခင်နဲ့သူနဲ့ဗတိညင်ရှိတယ်ကျွန်တော်အေဗရာဟမ်ရဲ့ကာဗနန့်ဆိုတာရှိဖျားနဲ့အာဗရာဟမ်နဲ့ပြုထားတဲ့ဗတိညင်ကိုပြုလုပ်တဲ့ခါမှာရစ်ပလင်တဲပြီးတော့မှရစ်ကောင်ကိုရှို့ပြီးတော့မှဖျားကိုကူးကွယ်ခြင်းနဲ့စခဲ့တာအဲ့တော့အာဗရာဟမ်နဲ့ပြုတဲ့ကာဗနန့်ဗတိညင်ကဒီကနေ့အထိရှိနေတော့မယ်ဖျားသခင်ပေးတဲ့ဗတိညင်ကအာယေပလင်တဲပြီးတော့လုတ်ခဲ့တဲ့အရာကနောင်လာနောက်သားမျိုးစင်မျိုးဆက်ကဘာကုန်ဒီတိုင်အောင်အဲ့ဒီကာဖနက်ကမကုန်နိုင်ဘူးတဖြည်းဖြည်းနဲ့ဘုရားရဲ့ဂတိတော် promise ကပြည့်လာမှာပြည့်လာမှာနောက်ဆုံးချိန်ထိတိုင်အောင်ပြည့်လာမှာဖြစ်တယ်ဘာဖြစ်စဉ်ဒီအရာအားလုံးကနောက်ဆုံးတိုင်အောင်ဘုရားသခင်ပြုခဲ့တဲ့ဗတိညင်တွေဖြစ်တာကိုဘုရားသခင်အာဗရာနဲ့ပြုခဲ့တဲ့ဗတိညင်ရှိတယ်နောအိနဲ့ပြုခဲ့တဲ့ဗတိညင်ရှိတယ်ဒါဝိနဲ့ပြုခဲ့တဲ့ဗတိညင်တွေရှိတယ်အဲ့ဒီအရာအားလုံးခရစ်တော်မှာလာပြီးတော့မှအချုပ်အချာဖြစ်တယ်ကောင်းကင်နဲ့မြေကြီးအားလုံးအချုပ်အချာခရစ်တော်မှာရှိတယ်ဒီအရာကတဖြည်းဖြည်းပြည့်စုံမှာခရစ်တော်ဒုတိယအချင်းကြွလာတဲ့အခါမှာကောင်းကင်တင်းနဲ့မြေကြီးကြီးရောက်တည်တန်အောင်ပြုခဲ့တဲ့အဲ့ဒီဗတိညင်အဲ့ဒါပလင်ကနေစားခဲ့တာဘုရားကိုကူးကွယ်တဲ့အရာဖြစ်ပါတယ်တန်ရှင်းတဲ့နေရာမှာဘုရားနဲ့ကူးကွယ်ခဲ့တဲ့အရာကနေစခဲ့တယ်။ဒါကြောင့်ကျွန်တော်အပတ်တိုင်းဘုရားသခင်ရှိတော်ကိုရောက်တဲ့အခါမှာဘုရားသခင်ကိုကျွန်တော်ကူးကွယ်တဲ့အခါမှာကျွန်တော်ပလင်ဒီနေ့ပလင်မမြင်ရပါဘူးနော်ပလင်တီထောင်ထားတာမမြင်ဒါပေမဲ့အဲ့ဒီမှာဘုရားသခင်ရဲ့တန်ရှင်းတဲ့နေရာမှာကူးကွယ်တဲ့အရာကဒီနေရာမှာအခုတနအီလေးနဲ့ပဲပြီးသွားတာမဟုတ်ဘူး။ကျွန်တော်အတွက်အနာကအတွက်ရာသက်ပံအတွက်ဘုရားသခင်ကသူပေးခြင်းတဲ့အရာတွေရဲ့အပတ်တိုင်းကျွန်တော်ကိုပေးနေတယ်ကျွန်တော်အဲ့ဒါကိုရဖို့လိုတယ်။အဲပထမဒီရစ်ပလင်ကတော့ကျွန်တော်ဘုရားကိုကိုးကွယ်ဖို့နေရာဖြစ်ပါတယ်။ဒုတိယကဒီရစ်ပလင်ရဲ့အနှစ်သာရတစ်ခုကပါလဲဆိုရင်ဒီရစ်ပလင်ကကျေးဇူးတော်ချီးမွမ်းရာအရာဖြစ်ပါတယ်။ကျွန်တော်ကလေးတွေငယ်ငယ်လေးကလေးကကျွန်တော်တင်ပြလာပဲတစ်ခုခုပေးလို့ရှိရင်ကျေးဇူးတင်တယ်လို့ပြောလိုက်လေနော်။ကျွန်တော်မြေးတွေစုတန်းသူအမေဘုရားမုန်ပေးနိုင်ဘာပြောရမလဲကျေးဇူးတင်တယ် thank you ကုန်းကုန်းเนาะပြန်ပြောအဲ့ဒါကလေးတိုင်းကျွန်တော်မိဘတွေပြောခိုင်းတာတခုခုရလို့ရှိရင်ကျေးဇူးတင်တယ်လို့ပြောရမယ်ကျေးဇူးတင်ခြင်းเนาะအဲ့တော့ရစ်ပလင်တဲတာကကျေးဇူးတင်မှုရံအတွက်ရစ်ပလင်တဲတာကျွန်တော်ဖျားသခင်စီဟာနေရတဲ့ကောင်းကြီးမင်္ဂလာကရည်တွက်လို့မကုန်နိုင်ဘူးကောင်းကင်ဘုံမှာရှိတဲ့ယန္တနာရှိတယ်မြေကြီးပုံမှာရှိတဲ့ယန္တနာရှိတယ်ယူပအရာအယူပအရာကျွန်တော်ရှိတယ်မြင်ရတဲ့အရာမမြင်ရတဲ့ကောင်းကြီးမင်္ဂလာတွေရည်တွင်းမကုန်နိုင်ကျွန်တော်ခံစားနေရတယ်အဲ့ဒီခံစားနေရတဲ့အရာကိုဂျေဇူးပြန်တင်မွေရန်အတွက်လိုအပ်တယ်လူသားတိုင်းကဂျေဇူးမတင်လို့ရှိရင်ယောမတင်မှာပေါ်ပြထားတာဂျေဇူးတင်တင်ရဲ့သားနဲ့ဂျေဇူးမတင်ရင်ဂျေဇူးကနဲ့လူဖြစ်တယ်ကျမ်းစာကလည်းဒီလိုပဲပေါ်ပြထားတာပါဒီနေ့မနေ့အင်္ဂလိပ်စာပေမှာကျွန်တော်ပြောခဲ့ပါတယ်ဤဒီလာလူကိုဖိအားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကများလွန်းလို့ရည်တက်လို့တော့မကုန်နိုင်အောင်ဒါပေမဲ့ဖခင်ကိုယေရှုမတင်ကြဘူးသူတို့ဖခင်ကိုအာခံကြတယ်ဖခင်ရဲ့စကားကိုနားမထောင်ဘူးเนาะအဲ့ဒီယေရှုမတင်တဲ့လူမျိုးတော်ညာဖခင်သခင်ကဆုံးမပြီးတော့ဖြစ်စည်းပြမယ်ဆိုဖခင်သခင်ကတကယ်ကိုမေတ္တာရှင်ဖြစ်တဲ့အတွက်သူတို့ကိုခွင့်လွတ်ပြီးတော့မှစိတ်ရှည်ရှင်နဲ့เนาะသူတို့ထားထားတယ်ဒီကန်းစာတွေပေးထားတာကိုကျွန်တော်တွေ့ရအဲ့တော့ယေပလင်တဲ့တာကဂျေဇုတော်ချင်းမွမ်းမှုပါခုနကကမ္ဘာဦးချမ်းရှိနော်အဲ့ဒီနော်အေးနဲ့ကျွန်တော်အာဗရာဟံကဘုရားကိုဂျေဇုတင်ခြင်းလဲပါတယ်ဒီကျမ်းပိုက်လေးကဘုရားကိုဂျေဇုတင်တော့ဘာဖြစ်လို့စီယေပောင်း40မူးဒီယွာပြီးတော့အကုန်လုံးကမ္ဘာကြီးရေစေးပလဲထဲမှာဘုရားသခင်သူတို့ကိုလွတ်ချင်းအခွင့်ကိုပေးတယ်ဆိုတော့ဂျေဇုမတင်ဘဲနဲ့မနေနိုင်ဘူးကျွန်တော်ယေရှုတင်ရအဲ့တော့သူတို့ကယေပလင်တဲပြီးတော့ယေရှုတော်ကိုချီးမွမ်းတာဒီနိုင်ငံမှာကျွန်တော်ဥစ္စာပေါ့ Native American ရှိတယ်ကျွန်တော်တစ်ခေါက်ပြောပါတယ်သူတို့ကတနစ်တခါပါလို့လဲဆိုတော့သူရူးရံမှာသူရဲ့ဒီတောင်းလေးချင်းလေးတစ်ခုထဲမှာစားစရာတွေမျိုးမျိုးထည့်ပြီးတော့မှရေရဲငုတ်တယ်သူတို့ရေငုတ်သွားတယ်ရေငုတ်ပြီးတော့ဟိုးရေအောက်ရောက်တဲ့အခါမှာဝိလငားတွေရှိနေမှာတွားပြီးတော့အဲ့ဒီငားကိုတွားပြီးတော့အဲ့ဒီဂျေဇုတင်နေဆိုပြီးတော့အဲ့ဒီအစာကိုတွားကျွေးတာသူတို့ကဘာဖြစ်လို့အဲ့လိုလုပ်တယ်လဲဆိုတော့သူတို့ကဝိလငားတကောင်ဖမ်းလိုက်လို့ရှိရင်သူတို့ရဲ့မိသားစုသူတို့တရွာလုံးရက်ပေါင်းများစွာလပေါင်းများစွာအဲ့ဒီဝိလငားရဲ့အသားကိုစားရတယ်အစီကိုတွမ်းရတယ်အရေကုန်းကိုတွမ်းရတယ်အကုန်လုံးကဝိလငားရဲ့ဂျေဇုကြောင့်မလို့စားရတယ်ဝါရတယ်ကျမ်းမာရတယ်လုံခြုံရတာသူတို့ငွေလာငါ့ကိုအရန်ဂျေဇုတင်တယ်။ဒါကြောင့်မို့လဲဂျေဇုရှင်လို့တတ်မှတ်တဲ့အတွက်တနည်းတစ်ခါတွားပြီးတော့ဂျေဇုတင်တာဒါသူတို့ရဲ့ရိုးရာမှာအဲ့လိုရှိတာလေးကိုဖတ်ရဖို့ပါတယ်။
ဒီသရိဆံကိုတော့မှနော်ဂျေဇူးတင်တဲ့အလေးတွေလူတိုင်းမှာရှိတယ်ဂျေဇူးတင်တတ်တဲ့အရာရှိမယ်အဲ့တော့ဂျေဇူးတင်တတ်တဲ့အထဲမှာယုံကြည်သူကဂျေဇူးအတင်တတ်ဆုံးဖြစ်ရမယ်ဘာဖြစ်လို့လဲဆိုတော့ Thanksgiving ဂျေဇူးတော်ချီးမွမ်းခြင်းဆိုတာကကျွန်တော်ယုံကြည်သူပဲသုံးတဲ့စကားဖြစ်ပါတယ်နော်တခြားမှာတော့ဂျေဇူးတင်တယ်ဂျေဇူးတင်တယ်လို့ပြောတာတော့မ Thank you ပြောတာတော့ဒါပေမဲ့ဖီးယားနဲ့ပတ်သက်တဲ့ဂျေဇူးတော်ချီးမွမ်းခြင်းဆိုတာ Thanksgiving လို့ပြောတဲ့အခါမှာဒီနေ့အားလုံးကလည်းဒီနေ့ National Thanksgiving Day လို့နေရတာပဲပြောချင်တာကတော့ပလင်တယ်ခြင်းကဖီးယားကိုဂျေဇူးတင်ပါတယ်ဆိုတဲ့အကြောင်းကိုပြောတဲ့အရာဖြစ်ပါတယ်ဂျေဇူးတင်ခြင်းကိုပြတဲ့အထိမ့်မှဖြစ်တယ်ဆိုတာကိုပြောချင်ပါတယ်ကျွန်တော်အိမ်မှာကျွန်တော်ရဲ့အစ်တော်မှာအဲ့ဒီပလင်ရှိဖို့လိုတယ်ဆိုတာတတိယပလင်ရဲ့အနှစ်သာရတစ်ခုကဘာလဲဆိုရင်အဲ့ဒီပလင်ကအပြစ်ဝင်ချရာညာဖြစ်တယ်ဆိုတာအဲ့ဒါကိုပြောချင်တယ်အပြစ်ဝင်ချခြင်းယစ်ပလင်တဲတယ်ဆိုတာကအာဘာကိုလုပ်ချင်တယ်လဲဆိုရင်ယစ်ပလင်တဲတာကမီးရှို့ရာယစ်ကိုပြောတာနော် burn offering ဆိုတာမီးရှို့ရာယစ်ကိုပြောတာဒီပလင်တဲခါမှာတခြားယစ်ပူဇော်စရာတွေအများကြီးရှိတယ်မိတ္တဟာယယစ်ရှိတယ်အပြစ်ဖြေရာယစ်ရှိတယ်မီးရှို့ရာယစ်ရှိတယ်ဒီယစ်တွေကလည်းအမျိုးမျိုးအခုပြောတာကယစ်ပလင်တဲလို့ရှိရင်အဲ့ဒါကမီးရှို့ရာယစ်ကိုပြောတာမီးရှို့ရာယစ်ကအပြစ်ဖြေရာအကြောင်းဖြစ်ပါတယ်အထုံးမဲ့ဆိုတာဖိယသခင်ရှေ့တော်မှာကျွန်ရဲ့အပြစ်တွေကိုဝန်ချခြင်းကျွန်တော်ဟေရှာယကအောဇီမင်းနောက်ရဆန်သွားတဲ့ခါမှာဗိမာန်တော်ဝင်တော့ဖိယသခင်ရဲ့အာကောင်းကင်တမဘုရားသခင်ရဲ့ဘုန်းတော်ကိုပလင်မှာသူတွေ့လိုက်တဲ့ခါမှာအဲ့ဒီမှာချက်ချင်းပဲသူအရာနှစ်ခုကိုမြင်တယ်။အဲ့ဒါကဘာလဲဆိုဘုရားသခင်ရဲ့တကူတော်ဘုန်းတော်ကိုမြင်တယ်။နမနစ်ကသူ့ရဲ့အာနယ်ခြင်းကိုမြင်တယ်။သူကတကယ်ကျွန်တော်ကိုတင်ကားစာပေးတာပါ။ဘုရားရဲ့ဘုန်းတော်ကိုမြင်ရင်အဲ့ဒီဘုရားဘုန်းတော်တခုတည်းကိုမို့အဲ့ဒီရောက်ကြီးမားတန့်ရှင်းတဲ့ဘုရားသခင်ရဲ့ဘုန်းမြင်တဲ့ခါမှာကျွန်တော်ရဲ့အပြစ်ကိုမြင်ရမယ်။ကျွန်တော်ရဲ့အာနယ်ချက်ကိုမြင်ရမယ်။ကောင်းကင်တမန်တွေကဘုရားရဲ့ဘုန်းတော်ပြင်နာမှာတန်ရှင်းတန်ရှင်းတန်ရှင်းเนาะကျွန်တော်ကြွေးကြော်ပြီးတော့ချီးမွမ်းနေရတယ်ဘလောက်ထိတန်ရှင်းလဲဆိုတော့ကောင်းကင်တမန်အတောင်6ဖက်ရှိတယ်အတောင်2ဖက်ကမျက်စိကိုဖုံးထားတယ်အတောင်2ဖက်ကခြေထောက်ကိုဖုံးထားတယ်ညစ်ပတ်တဲ့အတွက်အတောင်2ဖက်ကပြန်ပြီးတော့ဘုရားသခင်ကိုချီးမွမ်းတာတန်ရှင်းတဲ့ဘုရားသခင်ကိုချီးမွမ်းတာဒီလောက်ကြီးကိုတန်ရှင်းတာအဲ့ဒီလောက်တန်ရှင်းတာကိုမြင်တဲ့အခါမှာဒီလောက်တန်ရှင်းတဲ့ဘုရားနဲ့အာမိချာရဖွဲ့တင်းတဲ့သူကကောင်းကင်တမန်တော်မှမရှိဘူးဒီဟေရှာယဆိုသွားရောလူဖြစ်တဲ့အတွက်တော့မထိုက်တန်ဘူးဒါကြောင့်မို့သူကဘာပြောလဲဆိုတော့ငါတော့အကျိုးနေပြီ I'm dead နော်ဘာဖြစ်လဲဆိုရင်ငါကငါရဲ့နှုတ်ခမ်းတွေကညစ်ညူးတယ်ညစ်ညူးတဲ့နှုတ်ခမ်းများနဲ့လူတွေနဲ့ပေါင်းတင်းပြီးတော့အသက်ရှင်နေတဲ့အတွက်ငါတော့တည်ပြီဆိုပြီးတော့သူကအဲ့ဒီမှာသူပြောတယ်အဲ့တော့သူ့ရဲ့အပြစ်ကိုသူမြင်ခြင်းကအဲ့ဒါကဖခင်ရဲ့အပြစ်လွတ်ခြင်းခွင့်ကိုရရှိစေအောင်ကြောင်းပဲအဲကြောင့်မစိုးရင်ကောင်းကင်တမန်တွေကိုခိုင်းပြီးတော့ကောင်းကင်တမန်ကပလင်မှာသွားပြီးတော့မီးပေါ်ကနေမီးညံ့နဲ့မီးခဲယူလာပြီးတော့သူ့ရဲ့နှုတ်ခမ်းကို save လိုက်တယ်။တန်ရှင်ချင်းကိုပေးလိုက်တယ်ဆိုတော့အပြစ်လွတ်ခြင်းကိုရရှိရဲ့ပြီးတဲ့အခါမှာငါအတွက်ဘယ်လိုသွားမလဲကျွန်တော်ရှိပါလေကျွန်တော်သွားပါမယ်ဆိုတော့ဘုရားသခင်ရဲ့အမှုတော်ကိုရွရွချင်ချင်အဲ့မှာဆက်ပြီးတော့ဆောင်ရွက်တာဖြစ်တယ်အပြစ်လွတ်ခြင်းရစ်ပလင်တဲခြင်းကအပြစ်လွတ်ဖို့ရတဲ့အပြစ်ဝန်ချခြင်းဖြစ်ပါတယ် confession confession အပြစ်လွတ်ခြင်းဒီယောဟန်ပထမဆောင်တင်ငယ်ရှစ်ကိုကိုဖတ်လို့ရှိရင်တင်တဲ့အပြစ်မရှိဘူးလို့တင်ပြောရင်တင်ဟာမှုတာစကားပြောတယ်အပြစ်မရှိလို့တရားမှမရှိလူတိုင်းအပြစ်ရှိတယ်ဒါကြောင့်မလို့တဲ့အပြစ်ကိုဝန်ချတောင်းပါမှာတောင်းပါလို့ရှိရင်ဖြောင့်မတ်တဲ့ဘုရားတစ္ဆာရှိတဲ့ဘုရားကတင်ရဲ့အပြစ်အလုံးစုံကိုကုံစင်အောင်ဆေးကြောပေးမယ်ဆိုပြီးတော့ပေါ်ပြထားတယ်အဲ့ဒီမှာအကယ်၍ဆိုတော့ if ဆိုတဲ့စကားနဲ့တုံထားတာဖျံတခင်ကမင်းအပြစ်ဝန်ချရမယ်ဆိုတော့အတင်းတမမပြောဘူးကျွန်တော်ကိုဒီနေ့ကျွန်တော်အပြစ်လို့တဲ့ခါမင်းအဖေမင်းအမင်းတောင်းပါလိုက်တောင်းပါလိုက်မတောင်းဘူးလားဒုနဲ့ရိုက်မယ်တန်းနဲ့ပေါက်ဒါနဲ့ထိုးမယ်အတင်းတမတောင်းပါခိုင်းအဲ့ဒါက free way မဟုတ်ဘူးသူစာနာနဲ့မဟုတ်ဘူးဖျံတခင်ကခွင့်ပေးထားတာတကယ်လို့မင်းအပြစ်ရှိတယ်ဆိုတာကိုတီးပြီးတော့ဝန်ချရင်ဖျံတခင်ကခွင့်လုံးမယ်ဖျားသခင်က choice ပေးထားတာတကယ်လို့ဆိုတာကမင်းမတောင်းပန်ခြင်းလည်းရတယ်မင်းတဘောပဲကိုယ်စိတ်ထဲကနေမတောင်းပန်ခြင်းဘူးဆိုရင်မတောင်းပန်တယ်ရတယ်မတောင်းပန်ရင်တော့အပြစ်လွတ်ခြင်းအခွင့်အရာမှမဟုတ်ဘူးဆိုတာကိုအဲ့ဒါကိုပြောချင်တာပါအဲ့တော့ဒီနေ့တချို့ကတော့အပြစ်တောင်းပန်စရာမလိုပါဘူးခရစ်တော်ကလည်းဝါကရင်မှာအမှုပြီးသွားခဲ့ပြီပဲနော်ဒီလိုပြောရလို့လည်းရှိဒါပေမဲ့အဲ့ဒီအပြစ်ဝန်ချခြင်းကိုတမန်ကျမ်းစာမှာဖျားကပေါ်ပြတာကအကြောင်းရှိပါတယ်
အပြစ်ဝန်ချခြင်းကဘာကိုပေါ်ဖျက်တယ်ဆိုခရစ်တော်လိုနှိမ့်ချသောစိတ်တော်ရှိဖို့ဖြစ်ပါတယ်။နော်နှိမ့်ချခြင်းရှိမှတည်းကိုယ့်အပြစ်ကိုဝန်ချနိုင်မယ်။နှိမ့်ချခြင်းမရှိဘူးမောမာတဲ့စိတ်ရှိရင်ဘယ်သူကမှမတောင်းပါဘူး။ဖျားကိုမပြောနဲ့လူလူချင်းလည်းမတောင်းပါဘူးအပြစ်ရှိတယ်ဆိုအောင်ပြောဘူး။ငါဆိုတဲ့အတ္တရှိလို့ရှိရင်ငါမမှားဘူးငါမမှန်နေတယ်။ငါဘာလို့တောင်းပန်ရမလဲ။ငါမိုင်းတော့ငါမပြောမတောင်းပါဘူး။အဲ့ဒီဟာက if ဆိုတာကဟုတ်ပြီမရပါနဲ့မတောင်းပန်ရင်လည်းရပါတယ်။ဒါပေမဲ့ဝန်ချဖို့ရန်စိတ်ရှိခြင်းကနှိမ့်ချခြင်းခရစ်တော်ရဲ့စိတ်တော်ရှိခြင်းကိုပြောတာ။ခရစ်တော်ရဲ့အဓိကသူ့ရဲ့စိတ်တော်ကနှိမ့်ချခြင်းပဲ။တပည့်တော်ရဲ့ခြေတော်ကိုယ်တော်ကိုယ်တိုင်ဆေးပေးတဲ့နှိမ့်ချတဲ့ဖျားဖြစ်တယ်။အဲ့တော့အပြစ်ဝန်ချခြင်းကနှိမ့်ချခြင်းကိုဖြစ်စေတာ။အပြစ်ဝန်ချခြင်းကဖျားရဲ့ပြုပြင်ခြင်းကိုခံရဖို့ရအကြောင်းဖြစ်တယ်။ဖျားရှိမှကျွန်တော်ဝန်ချတဲ့အခါမှာဖျားကကျွန်တော်ကိုခွင့်လွှတ်တဲ့အပြင်ဖျားကအကောင်းဆုံးသူပြုပြင်ပေးမှာပြုပြင်ပေးစရာအကြောင်းဖြစ်လာတယ်။ကျွန်တော်ရဲ့သားသမီးတွေကျွန်တော်ရဲ့အာဆိုးရတဲ့အခါမှာသူတို့ကပြုဝန်ချရင်အော်ခွင့်လွှတ်တဲ့အပြင်ပို့ပြီးတော့မှသူတို့တင်မထိုက်တန်တဲ့ကောင်းကြီးတွေလက်ဆောင်တွေဆုလက်တွေအသုံးစရာတွေကကျွန်တော်ထပ်ပေးဦးမှာမိဘတွေတော့မှလောက်ရှိရင်ဖျားသခင်ကနှိမ့်ချတဲ့စိတ်နဲ့အပြစ်ဝန်ချရင်ဖျားသခင်ခရစ်တော်ယေရှုဖျားတင်းအပြစ်ကိုလွတ်ပြီးငါအသားငါသမီးနော်ဖျားသခင်ကကောင်းကြီးပေးစရာပြုပြင်စရာအကြောင်းကိုဖြစ်လာနောက်ပြီးတော့ဖျားရဲ့ယေရှုတော်ကိုခံရစရာအကြောင်းလည်းဖြစ်တယ်အပြစ်ဝန်ချခြင်းကနောက်ပြီးတော့အပြစ်ဝန်ချခြင်းအပြင်ခြိနှောင်ခြင်းကနေလွတ်မြောက်စရာအကြောင်းဖြစ်တယ်ကျွန်တော်အပြစ်ရှိတယ်အပြစ်ရှိတဲ့အခါမှာအဲ့ဒီကကျွန်တော်ကိုခြိနှောင်ထားတာသူများကိုမခြိနှောင်ထားဘူးလူတယောက်ကိုမုန်းတယ်လူတယောက်ကိုတတ်ချင်တယ်လူတယောက်ကိုမနာလိုဘူးဆိုရင်အဲ့ဒါသူတို့ကဘာမှမလုပ်သူတို့ကအေးအေးဆေးဆေးကိုယ့်ဟာကိုယ်ပဲခြိနှောင်ထားတာနေ့တိုင်းနေ့တိုင်းသူ့အကြောင်းစင်သူ့အကြောင်းကိုပဲဆင်းပြီးတော့ကျွန်တော်ဟိုပဲ church မှာတော့ဒါပြောဖို့ပါတယ်နေ့တိုင်းပဲကျွန်တော်ရဲ့အဲ့အောက်ခံထဲမှာတိုက်ပိတ်ထားတဲ့စီကိုတွားပြီးတော့ကြာပုန်းနဲ့ဒါနဲ့သူစားနဲ့ပိတ်ပြီးတော့တကားပိတ်ပြီးတော့ထားလိုက်ပြီးတော့ပြန်တက်လာတယ်အဲ့ဒီပုံစံမျိုးကျွန်တော်ရဲ့အထဲမှာကျွန်တော်မုန်းတဲ့လူကိုထားပြီးတော့တွားပြီးတော့နှိမ့်ဆက်နေတာသူ့ကိုနှိမ့်ဆက်တာမဟုတ်ကိုယ့်ကိုနှိမ့်ဆက်နေတာဖြစ်တယ်အဲ့ဒီတရားနဲ့လွတ်ပေါ်ရတဲ့ကအပြစ်ဝန်ချခြင်းနဲ့တင့်မြတ်ခြင်းကအဲ့ဒါလွတ်မြောက်ခြင်း if you know the truth will set you free ကျွန်တော်ကိုလွတ်မြောက်ခြင်းကိုပေးတဲ့အရာဖြစ်တယ်ဆိုတာအဲ့ဒါကိုပေါ်ပြချင်တာပါဒါဝိလည်းပဲသူအပြစ်ရှိတယ်အပြစ်ရှိတဲ့အတွက်ဘုရားသခင်ကကတ်ယောဂါလေးလာပြီးတော့လူတွေအများကြီးတေချေကုန်တယ်အဲ့မှာဒါဝိဒါကြောင့်မို့သူကရစ်ပလင်ကိုတဲရစ်ပလင်တဲတဲ့ခါမှာအာယောနာတော့မှအိုးဘယင်မီကျွန်တော်လယ်မြေထဲကယူပါရစ်ပလင်လည်းယူပါအလကားပတ်စံပေးစရာမလိုငါအပြစ်ကိုဝင်ချဖို့အတွက်အလကားမယူငါပတ်စံပေးမယ်ဆိုအဲ့ပတ်စံတွေပေးချေပြီးရွှေငွေတွေပေးပြီးတော့မှဝယ်ပြီးတော့မှဘုရားကိုရစ်ပူဇော်တဲ့ခါမှာဘုရားကအကယောဂကြီးကိုအဲ့မှာရပ်ပလဲကောင်းကင်တမန်ရဲ့ဓာတ်ကိုရုတ်တင်ပလဲအဲ့ဒါကဖျားရဲ့ကျေးဇူးတော်ခံရစရာအကြောင်းဖြစ်တယ်ဆိုတာကိုကျမ်းစာမှာအဲ့ဒီအထောက်အထားတွေကိုကျွန်တော်တွေ့ရှိရပါတယ်နောက်တစ်ခုကတော့နောက်အနှစ်တာကရစ်ပလင်ကမီးရှို့ရာရစ်ပူဇော်စရာဖြစ်တယ်ဒါကခုနကပြောပြီးကျွန်တော်ရစ်ပလင်တဲတယ်ဆိုကြတဲ့ကမီးရှို့ရာရစ်အဲ့ဒါကကျွန်တော်အလုံးတည်းအာဗြဟံဣဇက်ကိုပူဇော်တဲ့ခါမှာမီးရှို့ရာရစ်ပူဇော်ဖျားသခင်ကအာမိသားကိုငါ့ကိုပေးပါတယောက်သေးပေးထားတဲ့အသားအီးဆက်ကိုဘုရားသခင်ကတောင်းယူတယ်တောင်းယူတဲ့ခါမှာမောရိယတောင်းကိုခေါ်လိုက်မှမီးရှို့ရာရဲ့ပူဇော်ရမှာတပ်ပေးတဲ့ခါမှာဒါကြောင့်မို့သင်းနေယူသွားတာမြင်းမုံကသင်းနေယူသွားတယ်ဒါလည်းယူသွားတယ်မီးချစ်လည်းယူသွားတယ်ပြီးရင်အီးဆက်ကိုအဲ့မှာတပ်ပြီးတော့မီးရှို့မှာအဲ့ဒါမီးရှို့ရာရဲ့ဆိုတော့အဲ့ဒါကိုပေါ်ပြတာပါဒါပေမဲ့ဘုရားသခင်ကတိုးတငယ်နဲ့ဒီအီးဆက်ရဲ့အတက်ကိုကယ်ခဲ့တာကျွန်တော်အဲ့ဒါအလုံးပဲသိပါတယ်အဲ့တော့ကျွန်တော်ဒီမိရှုရာရစ်ကိုပူဇော်ခြင်းဆိုတာကရစ်ကောင်เนาะရစ်ကောင်ဆိုတာရှိတယ်အဲ့ဒီရစ်ကောင်ကိုမိရှုပြတော့ကရစ်ကောင်ကိုပူဇော်တယ်ယောမဆန်းနေငယ်တင်းနေမှာကျွန်တော်ကဘုရားသခင်ညစ်တဲ့တော်မူတဲ့အရာတန့်ရှင်းတဲ့လက္ခဏာအားဖြင့်ဘုရားသခင်ရှိမှကျွန်တော်အသက်ရှင်တဲ့ရစ်ဖြစ်ပေါ်ရန်အတွက်ကျွန်တော်ကိုပေါ်ပြထားအဲ့ဒါအဲ့တော့ကျွန်တော်ကရစ်ကောင်ဖြစ်တယ်ရစ်ကောင်ကမိပုံမှာမိရှုရာရစ်ပုံမှာတင်ထားတယ်ကျွန်တော်ကအလုံးကဒီတမန်တော်ရှင်ပေါ်လို့ပြောတာကျွန်တော်ကအသက်ရှင်တော့ရစ်ကောင်နေဖြစ်ရမယ် living sacrifice ကျွန်တော်ကအဲ့ဒီရစ်ကောင်ကမီးပုံမှာတင်နေလို့ရှိရင်ကျွန်တော်ကတစ်ချိန်လုံးမီးလောင်ခြင်းကိုခံရမှာအဆက်မပြတ်မီးလောင်ခြင်းကိုခံရမှာဘာဖြစ်လို့ခုပြရကျမ်းမှာကြည့်တဲ့အခါဟိုဒီလေခွေရစ်ပရောဟိတ်တွေကိုပြောတာကမင်းတို့ရစ်ပူဇော်မီးရှုရရစ်ပူဇော်လို့ရှိရင်တညလုံးမင်းတို့မအိပ်ရဘူးနော်
ရစ်ကောင်ကိုတင်ထားတဲ့အခါမှာမီးငိမ့်သွားတဲ့အခါမှာမီးမငိမ့်အောင်ထင်းတွေကိုအညအတိုင်းထည့်ရမှာတညလုံးမီးထင်းကောင်တန်းနဲ့ထားတဲ့ထားတဲ့မင်းတို့အိတ်နေလို့ရှိရင်မီးငိမ့်သွားလိမ့်မယ်မအိတ်ရဘူးသူတို့နောက်ဆုံးဒီရစ်ကောင်ကအလုံးပြာဖြစ်သွားတဲ့အခါကျမှအဲ့ဒီပြာကိုယူပြီးတော့မှတတ်အပြင်မှာသွားပြစ်ရတယ်ဒါရစ်ပူဇော်ခြင်းကြောင့်အဲ့တော့ကျွန်တော်ရစ်မီးရှူရာရစ်အဖြစ်နဲ့ကျွန်တော်ကအသက်ရှင်နေတဲ့ရစ်အဖြစ်နဲ့ရစ်ကောင်ဖြစ်တဲ့အခါမှာကျွန်တော်ကနေ့တိုင်းပဲမီးလောင်ထဲမှာနေရတဲ့လူတွေဖြစ်တယ်ကျွန်တော်အားလုံးကရစ်ပူဇော်ထားတာအဲ့ဒါကဘာလဲဆိုရင်ကျွန်တော်မီးရှူရတဲ့အခါမှာညဉ့်ညမ်းတဲ့အရာတွေအားလုံးကိုစင်ကြယ်အောင်ဆေးလိုက်တာရွှေနဲ့ငွေကိုမီးနဲ့ဆစ်တဲ့အခါမှာတကယ်ရွှေစင်ငွေစင်ကိုရတယ်ကြီးတွေချွတ်တဲ့အားလုံးကမီးနဲ့ပါသွားတယ်ဒီနေ့ကျွန်တော်ကအသက်ရှင်တဲ့ရစ်ကောင်နေတဲ့ရစ်ပူဇော်တဲ့ကောင်ကျွန်တော်မှဘုရားမလိုချင်တဲ့အရာတွေဘုရားမုန်းတဲ့အရာတွေအားလုံးကလောင်ကျွမ်းရမှာယာကုပ်ကရစ်ပလင်တဲပြီးတော့သူ့ရဲ့လူတွေသူ့ရဲ့သားသမီး၁၂ယောက်နော်အဲ့တော့တော့သား၁၂ယောက်သမီး၁ယောက်ပေါ့နော်နောက်ပြီးတော့သူ့ရဲ့မောင်းမတဲ့အကျွန်းတွေသူတို့အားလုံးကပြောအကုန်လုံးတန်ရှင်းရမယ်မကြိုက်တာနဲ့အားလုံးရှင်းလင်းပြီးမှရစ်ပလင်ကိုတွားတာကျွန်တော်ဒီဟာကိုမီးရှို့ပလိုက်တယ်လို့အဲ့လိုရှင်းလင်းဖို့လိုတယ်အဲကြောင့်ဒါမိရှုရာရစ်ကိုပူဇော်တဲ့အခါမှာကျွန်တော်ကအဲ့ဒီနေရာမှာရှိတယ်လို့ကိုယ့်အကူစင်ကြင်ထားရမှာကျွန်တော်ရဲ့အပြစ်တွေအားလုံးကိုမီးနဲ့စင်ကြင်အောင်ဆေးကြောလိုက်တယ်အဲ့တော့ဘုရားသခင်ရဲ့အမှုတော်အတွက်အစီခံကောင်းတဲ့လူတွေဖြစ်လာနိုင်ရဆိုအဲ့ဒါကိုပေါ်ပြချင်တာပါတဝဲကြိုးစားပါယခုနံပါတ်5တခုကတော့ရစ်ပလင်ကအသက်စွန့်ရနေရဖြစ်တယ်အသက်စွန့်ရနေရဆိုမိရှုရဲ့ရစ်ကလည်းအသက်စွန့်တာပဲမိရှုထားတဲ့မီးရှို့ပြီးတော့ပြာဖြစ်သွားတဲ့တန်အောင်မီးရှို့ထားနောက်ဆုံးပြာကိုတက်ပြင်မှာတွတ်ပြရတယ်ဆိုတော့ဝုပြရာမှာပြောတဲ့အခါမှာမီးရှို့ပြီးတော့ပြာဖြစ်ပြီးတော့တက်ပြင်ဖြစ်တယ်ဆိုတာခရစ်တော်ကိုပြောတာနော်ဒီရစ်ပူဇော်ခြင်းအားလုံးကခရစ်တော်ကိုပြောတာကြီးပဲခရစ်တော်ယေရှုဖျားကသူ့ရဲ့ခန္ဓာကိုယ်ကိုတက်ပြင်မှာတွားပြီးတော့မှလက်ဝါးကတိုင်းမှာပြရတာဂျေရုရှလင်မြို့ကနေဟိုအဝေးကိုတွားပြီးတော့ပြရတာဒါကြောင့်ဟေဘရဲကပြောတာငါတို့ဒီလေသူတခင်နဲ့အတူအရှက်ကွဲခြင်းကိုခံရက်တပ်ပြင်တို့တွားကြကုန်အာဟေဘရဲ13:23မှာအဲ့လိုပြောထားတယ်ခရစ်တော်နောက်ကိုလိုက်တဲ့ခါမှာကျွန်တော်ကရစ်ပလင်ပေါ်မှာကျွန်တော်အသက်ကိုစွန့်မှုရန်အတွက်ကျွန်တော်ကတွားတာဟေဘရဲကျွန်တော်ပေတရုပထမဆုံး38မှာပေါ်ပြထားတာဖြောင့်မတ်တော်သူဒီမဖြောင့်မတ်တော်သူအတွက်တခါကြီးတည်၍ငါတို့ကိုဘုရားသခင်ထံပို့ဆောင်တယ်ဆိုတာအဲ့ဒီခရစ်တော်ယေရှုဖျားရစ်ပလင်ပေါ်မှာလက်ဝါးကားနေပေါ်မှာသူ့အသက်ကိုပေးပြီးတော့မှကျွန်တော်တို့ကိုဘုရားစီကိုပို့ဆောင်တာအဲ့ဒီအသက်စွန့်ခြင်းကအလဟတာစွန့်ခြင်းမဟုတ်ဘူးလူတွေကိုကိုးစားအနေနဲ့အပြစ်လွတ်ဖို့ရန်အတွက်ကယ်တင်မှုရန်အတွက်ရွေးနှုတ်ဖို့ရန်အတွက်အသက်စွန့်တာဖြစ်တယ်ကျွန်တော်အားလုံးကခရစ်တော်ရဲ့ချီးရွာကိုနင်းပြီးတော့မိမိရဲ့ရစ်ပလင်မှာမိမိအသက်ကိုစသည်အံ့နာပြီးတော့အမှုတော်ဆောင်နေတယ်ဆိုတာကိုယ့်အတွက်မဟုတ်ဘူးကိုယ့်အကျိုးအတွက်မဟုတ်ဘူးလူများကိုဘုရားထံကိုပို့ဆောင်မှုဖြစ်တယ်ဆိုတာအဲ့ဒါကိုခေါ်ပြတာကျွန်တော်ရဲ့ရစ်ပလင်ကကျွန်တော်အသက်စသေးပြီးအသက်စွန့်ပြီးတော့အသက်သက်ဆုံးဆောင်ရွက်စရာနေရာဖြစ်တယ်ဆိုတာပြောချင်တာပါနံပါတ်6တခုကပါလဲဆိုရင်အဲ့ဒီရစ်ပလင်ကအသက်တဖန်ဆက်ကတ်တဲ့နေရာဖြစ်တယ်ဆိုပြီးတော့ခေါ်ပြတာဒါမနေ့တော့ကျွန်တော်ဒီအသက်လောင်းမှာအဓိကအသက်တဖန်ဆက်ကတ်ခြင်းဆိုတာယာကုပ်ကဘုရားသခင်ကိုဘေတလကိုဆက်ကတ်ဖို့တွားတာကပထမအချိန်မဟုတ်နောက်ထပ်တစ်ချိန်ထပ်တွားတာပထမတစ်ချိန်မှာဖခင်နဲ့သူတွေ့ပြီးသူအကိုရအေးသုံးစရနေထွက်ပြေးတဲ့ခါမှာကြောက်ခဲကောင်းအောင်လို့ပြီးတော့အိတ်တဲ့ခါမှာကောင်းကင်တမန်ဒီမူးပေါ်တက်လိုက်ဆင်းလိုက်လေကားမှာအဲ့ဒီမှာဖခင်သခင်ကပြောမင်းဖနာချွတ်လိုက်တာတန်ရှင်းတဲ့နေရာဖြစ်တယ်အဲ့တော့ဖခင်သခင်နဲ့သူအဲ့ဒီမှာပဒိညာဉ်ပြုတယ်ဖခင်သခင်ကျွန်တော်ကိုလမ်းပြမယ်ပို့ဆောင်မယ်ကောင်းကြီးပေးမယ်ဆိုရင်ဖခင်သခင်ရဲ့အတွက်ကိုကျွန်တော်ဆယ်ဖို့တဖို့ထဲ့မယ်ဖခင်သခင်ရဲ့အတွက်ဒီနေရာမှာဗိမာန်တော်ဆောက်ပေးမယ်ဆိုပြီးတော့သူကဂတိပြုထားတာဖခင်သခင်ဒါပေမဲ့သူမပြုတ်ခဲ့ဘူးသူနှစ်ပေါင်း20 30လောက်ကြာတဲ့အခါမှာเนาะချမ်းသာကြွယ်ဝတဲ့လူဖြစ်လာတယ်။သားသမီးတွေ7ယောက်လောက်ရှိတဲ့အရာတွေဖြစ်လာ။နောက်မှဘိယာမီမွေးလာတဲ့အခါမှာ73ယောက်ဖြစ်လာတယ်။သမီးတယောက်ပါတယ်။သား7ယောက်ကတော့12နွယ်ဤတေလာ12နွယ်ဆိုအဲ့ဒီကဖြစ်လာတာ။အဲ့တော့ဘုရားသခင်ထံမှာဘုရားကပြောတယ်ခုနကမင်းဖတ်သွားပြီ။ဘုရားသခင်ကပြန်သွားပါဘေတလအရာကိုသွားပါအဲ့ဒီမှာပလင်ကုန်တဲပါ။ဒုတိယအကျင့်ဖြစ်တဲ့အတ္တတဖန်ဆက်ကအနိုင်ရာဖြစ်တယ်။ကျွန်တော်ဘုရားသခင်ရဲ့ပလင်ကိုတခါသေးသွားပြီးရင်ပြီးပြီမဟုတ်ဘူးအချင်းချင်းကျွန်တော်သွားမှာအချင်းချင်းသွားတိုင်းမှာအချင်းချင်းကောင်းကြီးမင်္ဂလာခံစားရတယ်
ပထမတစ်ချိန်တွားတော့ကောင်းကြီးမင်္ဂလာခံစားရတယ်ဘုရားသခင်ကသူ့ကိုဂတိပြုထားတဲ့အတိုင်းလာပန်နဲ့လာပန်ရဲ့တမီးတွေကိုသူယူတဲ့ဟိုမှာကောင်းကြီးမင်္ဂလာခံစားရတယ်သူတွေစိတ်တွေအများကြီးဖွာလာတယ်လာပန်ကမနာလိုတဲ့အတွက်မင်းပြန်ချင်တယ်ဆိုရင်မင်းမွေးတဲ့သူတွေကပျောက်ကြားတယ်ဖြစ်မှမင်းပြန်သူဆိုတာပျောက်ကြားမရှိပါဘူးစိတ်တွေပဲရှိတယ်ဒါမဲ့အဲ့လိုပြောပြတဲ့နောက်မှာမွေးတဲ့သူတွေအကုန်လုံးကပျောက်ကြားတယ်ပဲဘုရားသခင်သူ့ကိုမျက်နှာသာပေးပြီးတော့ကောင်းကြီးမင်္ဂလာဘလောက်ပေးလဲဆိုတဲ့အဲ့ဒီမှာကျွန်တော်တွေ့ရတယ်။ဘုရားနဲ့ကတိရင်ပြုထားတဲ့အတွက်အဲ့တော့ဘုရားသခင်ကိုကတိရင်ပြုထားကိုသူတစ္ဆာကိုမဖြေမိတဲ့အတွက်နောက်တစ်ခေါက်ပြန်သွားနောက်တစ်ခေါက်ပြန်သွားတဲ့အခါကျတော့ဒီနေ့မင်းနာမည်ရာကုတ်မဟုတ်တော့ဣတီလဖြစ်သွားပြီ။ဘုရားသခင်ကသူ့ကိုနာမည်အစ်စ်ကောင်းကြီးမင်္ဂလာကိုပေးခဲ့တာဒီနေ့တိုင်အောင်ဒီနေ့တိုင်အောင်နိုင်ငံတေးတေးလေးကိုဘယ်သူမှနော်ကြားကြီးတွေဝန်းရံပြီးရန်သူတွေဝန်းရံတဲ့အဲမှာရှိနေပေမဲ့ဒီနေ့တိုင်အောင်နော်ထိလို့မရတဲ့တကယ့်ဘုရားရဲ့မျက်စံတော်လိုဖြစ်နေတဲ့နိုင်ငံဖြစ်နေတာကျွန်တော်ကဘာတိဖြစ်ပါတယ်ဘုရားသခင်ရဲ့ဂတိရှိတဲ့အတွက်ဘုရားသခင်ကွယ်ကားခြင်းရှိတဲ့အတွက်နော်ဘုရားပုံတော်ကြီးမားစွာထင်ရှားတဲ့နိုင်ငံဖြစ်လာတာယာကုပ်ဣတီလအကြောင်းဖြစ်လာတာအဲ့ဒီမှာအတိတ်တပံဆက်ကပ်ခြင်းကနေကောင်းကြီးမင်္ဂလာခံစားဒီနေ့ကျွန်တော်အယောင်စတဲ့ဘုရားသခင်ကိုကောင်းကြီးမင်္ဂလာခံစားဝေးဘိပလင်တဲပြီးတော့ဘုရားကိုစက္ကန့်အနန္တနဲ့ကျေးဇူးတော်ချီးမွမ်းကျေးဇူးတော်ချီးမွမ်းပြီးတဲ့အခါတည်းမှာကျွန်တော်ကကောင်းကြီးမင်္ဂလာကြီးခံစားရတာဖြစ်ပါတယ်ကျွန်တော်မနေ့ကနီးသီးမနီစီတက်တေခံကြတဲ့အခါမှာလဲကျွန်တော်ဒါတနစ်ဘာဖြစ်လို့ပို့ပြီးတော့ကျွန်တော်ဘတ်ဂျက်တွေတက်လာပြီးတော့လှူနိုင်တယ်လဲကျွန်တော်ကပေးတဲ့အတွက်ပေးတာကိုဘုရားသခင်အစတရားပြန်ပေးတယ်အဲ့ဒီအစတရားပြီးတော့အဲ့ဒီတရားပို့ပြီးတော့ဘုရားသခင်အတွက်ပေးနေတယ်ပို့ပြီးတော့ပေးလိုက်တဲ့ခါမှာပို့ပြီးတော့များလာတယ်ပို့ပြီးတော့များလာတဲ့ခါမှာပို့ပြီးတော့ပေးလိုက်ဘုရားသခင်ရဲ့ဥပဒေကစိုက်ထားတဲ့အရာတွေကနေအစတရားအစ600ထောင်းထောင်းပေးတဲ့ခါမှာဘုရားရဲ့အမှုတော်မှာဘုရားကပြင်ဆင်ပြီးတော့ပို့၍တာ၍ကြီးတဲ့အမှုတွေကိုဆောင်ရွက်နိုင်မှုရတယ်တာ၍ကြီးတဲ့ဘလဲစင်းတွေသူပေးတာအဲ့ဒါဖြစ်ပါတယ်ကျွန်တော်ရဲ့ဗန္ဒာကြီးအဖွဲ့တွေကလည်းမြေဝါထင်တို့အများကြီးတက်တေခံကြတယ်ကျွန်တော်တို့ဖျားကူပေးလို့တဲ့အတွက်ဖျားကူလူတဲ့အတွက်ခံရတဲ့ကောင်းကြီးမင်္ဂလာကတကယ်အရှံပဲဖြစ်တယ်ဆိုတာအဲ့ဒါကိုတွေ့အတစ်တဖန်ဆက်ကလိုက်တိုင်းအတစ်တဖန်ပေးလူလိုက်တိုင်းအတစ်တဖန်ကျေးဇူးတော်ချီးမွမ်းလိုက်တိုင်းမှာဖျားသခင်ကောင်းကြီးတွေခံစားရတယ်ဖျားသခင်ကောင်းကြီးပေးတာကဖျားသခင်အတွက်ပေးလိုက်တယ်ဘုရားသခင်ရဲ့စီးရင်လည်းကိုပေးလိုက်တယ်ဘုရားသခင်ရဲ့အမှုတော်ဆောင်တွေကိုပေးလိုက်အဲ့ဒါကကောင်းကြီးမင်္ဂလာခံစားချက်ဒါကျွန်တော်ပြောမှမဟုတ်ကျမ်းစာမှာဒါလေးအများကြီးပြောထားတာရှိပါတယ်အတိတ်တပံဆက်ကပ်ခြင်းမှာနံပါတ်9တစ်ခုကဘာအနှစ်တာရလဲဆိုတော့ရစ်ပလင်သည်ပွဲတော်ကျင်းပရာနေရာဖြစ်ပါဒီနေ့ကျွန်တော်ပွဲတော်မင်္ဂလာဖြစ်တယ်ပွဲတော်ဆိုတာကကွန်မြူနီယံကိုပြောတဲ့အခါမှာဘုရားသခင်နဲ့ကျွန်တော်နဲ့မိတ္တာဖွဲ့တဲ့နေရာသူ့ရဲ့အသွေးတော်အသားတော်နဲ့ကျွန်တော်မိတ္တာရဖွဲ့တဲ့နေရာဒီနေ့ကျွန်တော်ယာကုတ်နော်အာဒီအေလီယာတို့ယစ်ပလင်တဲတဲ့ခါမှာဘုရားသခင်ကအဲ့ဒီအနားမှာရှိတယ်ဘုရားသခင်အဲ့ဒီအနားမှာရှိတယ်ဘေတလကိုတွားတဲ့ခါခုနကကျွန်တော်ပြောလို့ပဲဘေတလကဘုရားသခင်ရဲ့အိမ်တော်ဆိုပြီးတော့အသေးပေရတယ်ဘေတလကိုတွားခြင်းကယာကုတ်ကပထမအချိန်တော့အိမ်တော်ကိုတွားတာဒါမဲ့အခုနောက်တစ်ချိန်တွားတဲ့ခါမှာအဲ့ဒီအိမ်တော်မှာရှိတဲ့ဘုရားစီကိုတွားတာအိမ်တော်မှာရှိတဲ့ဘုရားကိုတွားစီကိုတွားဖို့လိုတယ်ကျွန်တော်ဒီဗိမ္မာန်တော်လာတဲ့အခါမှာဗိမ္မာန်တော်ကိုလာရှစ်ခိုးတာမဟုတ်ဘူးဒီဗိမ္မာန်တော်မှာရှိတဲ့ဘုရားသခင်ကိုလာရှစ်ခိုးတာဗိမ္မာန်တော်မှာလည်းရှိတယ်နေရာတိုင်းမှာရှိတဲ့ဘုရားကြောင့်ဗိမ္မာန်တော်အာကျွန်တော်ရစ်ပလင်ကိုလာတဲ့အခါအဲ့ဒီဘုရားသခင်နဲ့မျက်နှာချင်းဆိုင်တွေ့ဖို့လိုတယ်ယာကုပ်ကဘုရားနဲ့မျက်နှာချင်းဆိုင်တွေ့ပြီးတော့နှစ်ပန်းလုံးပြီးတော့အတင်းကောင်းကြီးမင်္ဂလာတောင်းခံတာဘုရားသူ့ကိုကောင်းကြီးပေးခဲ့တယ်အဲ့တော့အဲ့ဒီအရာကကျွန်တော်ဘုရားနဲ့မိတ္တာရဖွဲ့ရနေရဘုရားရဲ့ခန္ဓာခရစ်တို့ရဲ့ခန္ဓာဖြစ်တဲ့အတင်းသူအတင်းသားများနဲ့မိထာရဖွဲ့ရနေရအဲ့ဒါကိုဘုရားလိုရှိတယ်။ဒီကျွန်တော်ရောက်စီရခရစ်တို့ရဲ့ခန္ဓာကိုဖြစ်တဲ့ညီအကိုမောင်နှမတွေဖြစ်တဲ့အမြဲတမ်းတွေ့ဆုံပြီးတော့တလုံးတူရတဲ့ဘုရားရမှုတော်ကိုဆောင်မှုလို့လေခရစ်တို့ကပြောတာတင်းတို့တလျောင်းနေရောက်နေရောက်တုံးရောက်သဘောတူလဲဆွတောင်းရင်အဲ့ဒီမှာငါရှိတယ်တဲ့အဲ့လိုနေရာမျိုးကျွန်တော်မိထာရဖွဲ့ရနေရပလင်ကိုတည်ပြီးတော့မှဘုရားသခင်ရှိတယ်မှာမိထာရဖွဲ့နေရဖြစ်တယ်ဆိုတာကိုပေါ်ပြတယ်ငါ့ကိုအောင်းမေးဖို့ရန်သူတို့ပြုကြလောလို့ခရစ်တော်မိတော်မူထားတယ်နောက်ဆုံးတစ်ခါရေပလင်ကတကူတော်စီးဆင်းရနေရဖြစ်ပါတယ်ဒါတကယ်ကိုအာကျွန်တော်လိုလားတဲ့အရာတကယ်ကိုဖြစ်နိုင်တဲ့အရာလည်းဖြစ်ပါတယ်ဘာလဲဆိုတော့ဒီအာပရောဖက်အေလီယာကဘာလာယေပရောဟိတ်ရှေ့50လောက်နဲ့
စစ်ပြိုင်တဲ့အခါမှာဘာလဖျားရစ်ပရောဟိတ်တွေကကဲငါတို့ဒီကောင်းကင်ကနေမီးချလာပြီးတော့ရစ်ကောင်ကိုလောင်ကျွမ်းတဲ့ဖျားကစစ်မှန်တဲ့ဖျားဖြစ်တယ်လို့ပြိုင်ကြမယ်ဘာလဖျားရစ်ရစ်ပရောဟိတ်တွေကမနေ့ကညအထိဒီသူရစ်ကောင်တွေချင်းပေါ်မှာရစ်ကောင်တွေထားတယ်နော်အဲ့ဒီမှာသူတို့ပေါင်းချင်းမှာစီဒီလောင်းတဲ့ဆုတောင်းကြတယ်ဆုတောင်းကြတယ်ဘာရစ်ကောင်မှလာမီးမချလာဘူးအီလီယံနောက်လိုက်တယ်မင်းတို့ကြာကြဲကြဲအော်ပါတယ်မင်းတို့ဖျားတယ်အဲ့နေလားမသိဘူးနော်သူတို့ရဲ့လက်ဘေးကိုဒုတ်ချုံနဲ့ထူတန်ချုံနဲ့တွေးတွေပန်းပြီးတော့မှရှ िख ိုးကြတယ်ဘာလားဖျားဘာလားဖျားနော်မလာဘူးညနေကြီးမလာဘူးဒါပေမဲ့ဒီအီလီယံကတယောက်တည်းပဲကရီမတ်တော်မှာအာဟာမင်းနဲ့ဒီဘာလားဖျားကူကွဲတယ်လို့တိုင်းသူပြည်သားနဲ့အားလုံးကဟိုဘက်မှာသူတယောက်ပဲရှိတယ်အီလီယံတယောက်ပဲအီလီယံကပြောလာကြလာကြနော်ဒီအီဒီလာလူမျိုးအဟကိုကြောက်လို့ခုမှသူတို့ဘာလာဖက်ကိုရောက်နေကြတာလာကြရစ်ပလင်ကိုတဲတယ်သူစုတောင်းတာတူတူလေးပါပဲတနည်းလုံးစုမတောင်းဘုရားသခင်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့တဲ့ကျွန်တော်ရဲ့စုတောင်းတာကိုနာညောင်ပေးပါနော်တူတူကလေးပဲစုတောင်းတဲ့အခါမီးချလာပြီးတော့မှရစ်ပလင်ပေါ်မှာရှိတဲ့ဒီရစ်ကောင်ကိုလောင်ကျွမ်းပလိုက်တယ်ဘေးမှာရေတွေလောင်းထားတဲ့ရေတွေအကုန်လဲခန်းချောက်ကုန်တယ်မီးချလာပြီးတော့မှအဖြေပေးတဲ့ဘုရားဖြစ်တယ်အဲ့တော့ရစ်ပလင်ဟာတကူးနဲ့ပြည့်စုံတဲ့နေရာဖြစ်တယ်။ဘုရားသခင်ကိုတော်တိုင်အလုပ်လုပ်တဲ့နေရာဖြစ်တယ်ဆိုတာအဲ့ဒါကိုပေါ်ပြချင်တာပါ။အဲ့ဒီတကူးကလူတရားအဲ့ဒီတကူးမြင်တဲ့အခါကျတော့ signs and wonder အဝဒါတွေဝတောင်းဆိုကြတယ်။ဂျူးလူမျိုးတွေကနော်သူတို့အဝစရာပြပါခရစ်တော်လာတော့ကတော့ခရစ်တော်တကူးပြပါတကူးပြပါမင်းတို့တကူးပဲတောင်းနေတယ်။ဂရိလူတွေလာတဲ့ခရစ်တော်တည်င်းကြတယ်ဂရိလူမျိုးကြီးကျတော့ဉာဏ်ပညာကိုတောင်းတယ်ဂရိတရား wisdom ပဲတောင်းတယ်ဟိုသူတို့ကဆိုင်းမတောင်းယူရီယာဆိုင်းဆာဝန်ဒါပဲတောင်းတယ်အော့စရာပဲပြခိုင်းတယ်ဒီအော့စရာပြတာကဖျားသခင်တွေ့ရသမင်းစားရေတောက်ပါလူတဲ့တယောက်ကိုပြောက်အောင်ကုတာကသမင်းစားရေတောက်ပါနတ်ဆိုးနေတော့သူ့တဲ့ဘာမှမဟုတ်လူတွေကိုရှင်လောင်လို့ဖျားသခင်ဘာမှမဟုတ်သူဒါလုံးရင်ရဒါမှသူမလို့အဓိကအရေးကြီးတာကအရေးကြီးတာအဲ့ဒီအရာတွေပေါ်မှာကိုးကွယ်မှုမဟုတ်ဘူးဒီအရာတွေကကျွန်တော်ကိုကျွန်တော်ဖျားရဲ့တကူရှိတဲ့အကြောင်းကိုပြတာအဓိကကအဲ့ဒီတရားနဲ့ဝိညာဉ်ကယ်တင်ခြင်းရဖို့အရေးကြီးတာ Science and Wonder နောက်ကိုလိုက်ပြီးတော့တော့မြင့်လက်ပြတ်စားဖို့ဘုရားပေးချင်တာကသာဝရအသက်ဆုယေရှုပါအဲ့ဒီတကူဒီတကူကအရေးကြီးဆုံးတကူပါဒီနေ့မိတ်ဆွေကျွန်တော်အရောက်စီတိုင်းဒီမှာရောက်လာတယ်ပလင်ရှိကိုရောက်လာတယ်ရစ်ပလင်တီထောင်နေကျွန်တော်တကူတွေဘုရားသခင်ပေးတဲ့ခါမှာအရေးကြီးဆုံးကကယ်တင်ခြင်းရရှိဖို့အရေးကြီးတယ်သာဝရအတဲ့ရရှိဖို့အရေးကြီးတယ်။အဲ့ဒီအရာတွေဘုရားသခင်ကပြုပြင်ထားတာပါ။ဒါပြင်ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ကျွန်တော်ရောက်စီတန်းကဲတင်းရင်ရပြီးတဲ့အခါဘုရားရဲ့ဘုန်းတော်ထင်ရှားဖို့ပဲကျွန်တော်ဘုန်းထင်ရှားဖို့မဟုတ်ဘူး။ဒါကြောင့်ဒီနေ့ကျွန်တော်စဉ်းစားဖို့ကျွန်တော်ပြောခဲ့တဲ့အရာရှစ်ခုလေးရှိပါတယ်။ကျွန်တော်ရောက်စီတန်းကယူယွင်းနေသောရစ်ပလင်ကိုပြန်တည်ဖို့ပြောတာ။ယူယွင်းနေတဲ့ရစ်ပလင်ကျွန်တော်ယူယွင်းနေဆိုတာဘာဖြစ်လို့ယူယွင်းတာလဲ။မတုံးတာကြားတဲ့အတွက်ယူယွင်းသွားတာ။ကျွန်တော်ရဲ့တယောက်ချင်းစုတောင်းတဲ့ရစ်ပလင်ကမတုံးတာကြတော့ယိုယွင်းနေပြီမိုတက်နေပြီပင့်ကူမြင်တာတက်နေပြီပြန်ပြုတ်ပြင်ပါပြန်ပြုတ်ပြင်ပါကျွန်တော်တို့ silence quiet time ဘုရားသခင်နဲ့မိတ္တရာဖို့အဲ့ဒါပြုတ်ပြင်ပြီးတဲ့အခါမှာကျွန်တော်ကရစ်ပလင်ကိုတည်အဲ့ဒီရစ်ပလင်ထဲမှာတယောက်နဲ့တယောက်တူမှာမဟုတ်ဘူးနော်တယောက်နဲ့တယောက်တူမှာဒါပေမဲ့ဒီရှစ်ခုထဲမှာကိုယ်နဲ့တိုက်ဆံတယ်တစ်ခုနှစ်ခုရှိရင်ရှိမယ်လေးငါးခုရှိရင်ရှိမယ်ဒီစက်ပို့ပြီးတော့တခြားရစ်ပလင်လည်းရှိရင်ရှိမယ်အဲ့တော့ဒီမှာကျွန်တော်တယောက်ချင်းတယောက်ချင်းကဒီဟာလေးကိုကြည့်လိုက်ပါကျွန်တော်တို့ဘုရားသခင်ကိုဝုပြကိုးကွယ်ဝေးရတဲ့ကျွန်တော်ရဲ့ရစ်ပလင်ပြက်နေလားပြန်ပြင်ပြီးတော့မှကိုးကွယ်ကြရအောင်ကျေးဇူးတော်ချီးမွမ်းခြင်းရစ်ပလင်ကပြူပြက်ပြီးတော့ပင့်ကူမြင်နေတက်နေလားအစ်စ်ပြင်ပြီးတော့ဘုရားကိုကျေးဇူးတင်တဲ့ဟုတ်ကျွန်တော်ပြုရအောင်ကျွန်တော်အပြည့်ဝချတာမူမချတာကြာပြီဖြစ်တဲ့ရစ်ပလင်ပြက်နေလားပြန်ပြင်ပြီးတော့အပြည့်ဝချဖို့ဖြစ်ပါတယ်မိရှုရာရဲ့အသက်ဆွင့်ရာရဲ့အသက်တမန်ဆက်ကတဲ့ရစ်တွေနဘလပွဲချင်းပါရမိထာရရည်တည်တကူစစ်စစ်လာရအဲ့ဒီအရာတွေကပြိုပြက်နေသလားပြိုပြက်နေလားကျွန်တော်ပြန်ပြုတ်ပြင်ပြီးတော့ဘုရားသခင်တမကျွန်တော်လှုပ်ဆောင်မှုရန်ဖြစ်ပါတယ်အဲအကြောင်းအခုဘုရားရဲ့ပလင်လို့ပြောတဲ့ခါမှာရစ်ပလင်လို့ပြောတဲ့ခါမှာဘုရားနဲ့တွေ့ဖို့နဲ့ဘုရားကိုစကားပြောဖို့နဲ့ဘုရားကကိုယ့်ကိုပြောတဲ့စကားကိုနားထောင်မှုဖြစ်ပါတယ်ဒီကျွန်တော်ပြောတာကကျမ်းစာထဲမှာရှိတဲ့အကြောင်းတွေကိုပြန်လည်ဝင်ငါချင်းဖြစ်တဲ့အဓိကအရေးကြီးတာတော့ခင်ဗျားနဲ့ဖခင်နဲ့စကားပြောဖို့အရေးကြီးပါတယ်
ကျွန်တော်အစက္ကန့်60တမိနစ်အချိန်ပေးပါမယ်ကိုယ့်အကူဖရားကိုစကားပြောပါကိုယ့်အကူဖရားပြောတဲ့အတန်ကိုနားထောင်ပါပြီးတဲ့အခါမှာဒီရစ်ပလင်နားမှာကျွန်တော်တို့ဖရားကိုဥပ္ပိကိုယ်ွယ်ဖို့ဖြစ်အောင်ကျွန်တော်တို့တမိနစ်ညီသက်စွာအားဖြင့်